ကဲအားလုံးတော့ကျွန်တော်မိတ်ဆွေပေါင်းမင်္ဂလာပါကျွန်တော်ရဲ့2024ခုနှစ်9လပိုင်းတလစာအတွက်ဒိုးဆက်ပေတင်စတင်ပါပြီအဲ့တော့ဒီတစ်ပတ်တနင်္ဂနွေသားသမီးတွေအတွက်ကြာရောက်လာတော့နမိတ်ကတော့အပေါ်မှာနှစ်အောက်မှာ၄အဲ့ဒီနမိတ်ကိုကြာရောက်ပါတယ်အဲ့တော့ဒီချိန်ဒီခါမှာတနင်္ဂနွေသားသမီးတွေကဘလို့ဟာမို့ကြုံမလဲဆိုလို့ရှိရင်ခရီးသွားလာမှုနဲ့ပတ်သက်လို့ရှိရင်ခရီးနဲ့ပတ်သက်ပြီးရည်ရွယ်ချက်တွေပြက်တာမျိုးအဲ့တော့ကိုမျောလှင့်လာတာတမျိုးဖြစ်လာတာတမျိုးအဲ့တလို့ဟာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ဒီကာလအတွင်းမှာခရီးနဲ့ပတ်သက်ပြီးလို့ရှိရင်ပထမတော့အဆင်မပြေမှုတွေမရေရာမသေးချာမှုတွေကြုံမယ်နောက်ပိုင်းတော့အားလုံးအဆင်ပြေသွားပါလိမ့်မယ်အဆက်အသွယ်ကောင်းလေးလည်းရရှိသလိုအဲ့တော့နိုင်ငံရခြားနဲ့ပတ်သက်ပြီးအဝေးတနေရာနဲ့ပတ်သက်လို့ရှင်လက်လာပါရတာမျိုးနောက်ပြီးလို့ရှင်ကိုယ့်အတွက်အချိုးအမြတ်များများဆဆရရှိတာမျိုးကြုံတွေ့ရပါလိမ့်မယ်ဒါကတော့ဒီ9လပိုင်းတလတာမှာကြုံတွေ့ရမယ်တနင်္ဂနွေသားသမီးတွေရဲ့ခရီးနဲ့ပတ်သက်တဲ့ကိစ္စစကားနဲ့ပတ်သက်တဲ့ကိစ္စအဲ့လိုဟာမျိုးနဲ့ပတ်သက်တဲ့ပြီးလို့ရှင်တော့အဆဆအရာရာအဆင်ပြေပါလိမ့်မယ်ပန်းခင်းသောလမ်းကိုရှောက်လှမ်းရတယ်လို့မျိုးဘဝမှာပြေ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 ကောင်းကောင်းမွန်မွန်တိမ်တိမ်မွေ့ဖြစ်သွားပါလိမ့်မယ်နောက်တစ်ခုကပညာရေးနဲ့ပတ်သက်လို့ရှင်ရင်အဲ့တော့လုံရင်ကောင်းမလားမလုံရင်ကောင်းမလားကို့မှာခြီတုံချတုံဖြစ်ပြီးတော့စိတ်ဆင်းရဲရတာမပျော်ရွှင်ရတာအဲ့လိုဟာမျိုးအခက်ခဲတွေကြုံတွေ့ရတတ်တယ်ဒါကတနင်္ဂနွေသားသမီးတွေရဲ့အခက်ခဲပါပဲနောက်တစ်ခုကအောက်လက်ငယ်သားရဲ့ကုညီမဆမှုပံပိုးမှုအဲ့လိုဟာမျိုးတွေရရှိပါလိမ့်မယ်တနင်္ဂနွေသားသမီးတွေနောက်တစ်ခုကစာရွက်စာတန်းစာချုပ်စာတန်းနဲ့ပတ်သက်တဲ့ကိစ္စငွေကုန်ကြေးကျများပြီးမှအဆင်ပြေတာမျိုးစိတ်ညစ်စရာတွေကြုံပြီးမှအဆင်ပြေတာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ရပါလိမ့်မယ်တနင်္ဂနွေသားသမီးတွေနောက်ထပ်ဝင်ငွေနဲ့ပတ်သက်ပြီးလုပ်ငန်းတွေနဲ့ပတ်သက်လို့ရှင်ရောဒီလုပ်လို့ရင်ကောင်းမလားဟိုလုပ်လို့ရင်ကောင်းမလားဆိုပြီးတော့ခြိတုံချတုံဖြစ်ပြီးတော့စိတ်ညစ်ပြီးအဲ့လိုအခက်အခဲတွေကြုံပြီးမှအားလုံးဆုံးဖြတ်ချက်မှန်သွားတာမျိုးကြုံတွေ့ရပါလိမ့်မယ်အဲ့တော့တနင်္ဂနွေသားသမီးတွေဒီကာလအတွင်းမှာအလုတ်ကနေထွက်ချင်တာအလုတ်နေရာပြောင်းချင်တာဒီတဲ့ကောင်းတဲ့နေရာကိုမျောလင့်တာအဲ့လိုဟာမျိုးတွေဒါကိုယ့်ရဲ့ရင်ထဲမှာဖြစ်ပေါ်နေရတတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေဒီကာလအတွင်းမှာအလုတ်လုပ်တဲ့အခါမှာလည်းအတိုက်ခံတွေကြုံတွေ့ရလိမ့်မယ်အဲ့တော့အလုတ်မှာပူပင်တော့ကတွေကြုံတာစိတ်ညစ်စရာတွေဒေါသထွက်စရာတွေအဲ့လိုဟာမျိုးတွေကြုံတွေ့ရလိမ့်မယ်အဲ့ဒီအကြောင်းအရာကလူမျိုးဝဲလူမျိုးကြားနဲ့ပတ်သက်ပြီးစိတ်ညစ်ရတာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်ကြောင်းပါလေဗျာနောက်တစ်ခုကတနင်္ဂနွေသားသမီးတွေဒီကာလအတွင်းမှာလူမျိုးဝဲလူမျိုးကြားနဲ့ပတ်သက်ပြီးပထမတော့အဆင်မပြေဘူးနောက်ပိုင်းတော့အားလုံးအဆင်ပြေကောင်းမွန်ပြီးတော့သူ့ရဲ့စိတ်ကိုယ့်ရဲ့စိတ်ကိုယ့်ရဲ့သဘောထားသူ့ရဲ့သဘောထားအဲ့ဓာတွေနဲ့ပတ်သက်ပြီးရှင်းပြစရာမလိုပဲနဲ့အားလုံးအဆင်ပြေကောင်းမွန်သွားပါလိမ့်မယ်တနင်္ဂနွေသားသမီးတွေအတွက်ဒီတလမှာရရအနေနဲ့ကတော့ရေတန့်အနေနဲ့ပတ်သက်ပြီးများများလှူပေးပါမုံမြတ်တဲ့နေရာမှာသူတော်စင်သူတော်ကောင်းတွေအဲ့လိုဟာမျိုးတွေများများဆဆရှိမဲ့နေရာမျိုးတွေမှာလှူပေးပါအဲ့တော့ခရီးသွားမဲ့သူတွေကိုလည်းလှူပေးရင်လည်းရပါတယ်အဲ့တော့ကားဂိတ်သင်္ဘောစိတ်စသည်အားဖြင့်အဲ့လိုနေရာမျိုးတွေမှာလည်းလှူဒန်းလို့ရပါတယ်ဗျကဲရှောင်းရမှာကတော့ဒီကာလအတွင်းမှာဘဲဥနဲ့ပတ်သက်ပြီးလုံးဝမစားပါနဲ့လို့အကြံပေးခြင်းပါတယ်။ကဲကျွန်တော်တင်းငွေသားသမီးကျွန်တော်မိတ်ဆွေများအားလုံးကျမ်းမာချမ်းသာပြီးလူအားဆန္ဒပြည့်စုံပါစေ။အခုဆက်လက်ပြီးတော့တင်းလာသားသမီးတွေအတွက်တင်းလာသားသမီးတွေအတွက်ကတော့အပေါ်မှာလဲ၄အောက်မှာလဲ၄အဲ့ဒီနမိတ်ကိုကြားပါတယ်။အဲ့တော့တင်းလာသားသမီးတွေကဒီကာလအတွင်းမှာဘာတွေကြုံမလဲဆိုလို့ရှိရင်စိတ်ပြက်လက်ပြက်တွေကြုံတွေ့ရတတ်တယ်။အဲ့တော့စိတ်မပြက်ပါနဲ့အားလုံးအဆင်ပြေသွားပါလိမ့်မယ်။စိတ်ပြက်ထားသည်မကောင်းပါဘူး။အဲ့တော့စိတ်ပြတ်မှုကိုငါစိတ်ပြတ်နေတယ်ဆိုလို့ရှိရင်ကိုကိုကိုပျော်ရွှင်စရာနဲ့တိဆောက်ပါအဲအဲ့ဒါတွေအရေးကြီးပါလေတင်းလာသားသမီးတွေလုပ်ငန်းကင်ကန်းနေနဲ့ပတ်သက်လို့ရှိရင်မနာလိုတာကို့ဒီနေရာနဲ့လွင့်သွားအောင်ဝေးသွားအောင်အဲ့လိုဟာမျိုးတွေတိုက်ခိုက်ခြင်းတွေကြုံတွေ့ရတတ်တယ်အဲ့တော့အဲ့လိုစိတ်ညစ်စရာတွေကြုံတွေ့ရမယ်ရန်အနှောက်အယှက်တွေကြုံတွေ့ရလိမ့်မယ်အဲ့တော့အဲ့လိုမျိုးရန်အနှောက်အယှက်တွေကြုံပြီးဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့ရရအနေနဲ့တောင်းရန်စားတော့တော့သူများကိုဝက်သားပါသောအစားအစာများကိုကျွေးမွေးလှူဒန်းလိုက်ပါအဲ့ဒါဆိုလို့ရှင်အဲ့ဒီလုပ်ငန်းမှာအတိုက်ခံတွေကြုံတာစိတ်ညစ်စရာတွေကြုံတာရန်တွေပေါ်တာအဲ့ဒါတွေအားလုံးပြေပြောက်သွားပါလိမ့်မယ်အဲ့တော့နောက်တစ်ခုကတနင်္လာသားသမီးတွေဒီကာလအတွင်းမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာပေးရမယ်ဟာလည်းမပေးနိုင်ဘူးရမယ်ဟာလည်းမရဘူးအဲ့ဒီအခက်အခဲတွေတောက်လျှောက်ကြုံတွေ့ရတတ်တယ်အဲ့တော့ချစ်ချင်းမြတ်တာတွေနဲ့ပတ်သက်လို့ရှင်လဲမိခင်နဲ့ချစ်သူကြားမှာပြာများစရာတွေကြုံတွေ့ရတတ်တယ်အဲ့တော့နောက်တစ်ခုကဘာတွေထပ်ပြီးတော့ကြုံတွေ့ရမလဲဆိုလို့ရှင်ငွေကြေးတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုကပေးလိုက်တော့လွယ်လင်းတကူပဲပြန်တောင်းဖို့ကြတော့ခက်တယ်ကိုကသူများစီကယူလိုက်တော့လွယ်လင်းတကူပဲကို့မှာပြန်ပေးဖို့ကြတော့အခက်ခဲကြုံတာမျိုးအဲ့ဒါလို့နှစ်မျိုးနှစ်စာဒီကာလအတွင်းမှာကြုံတွေ့ရတတ်တယ်ဒါက9လပိုင်းတလစာပေါ့နော်အဲ့တော့
နောက်ထပ်ငွေကြေးနဲ့ပတ်သက်တဲ့တာဝန်ယူအာမခံတာတွေမလုပ်ပါနဲ့လုပ်ရင်ပြဿနာဖြစ်မယ်စိတ်ညစ်စရာကြုံမယ်စိုက်ရွာတာမျိုးတွေဖြစ်တတ်ကြောင်းပါလေဗျာခကြီးနဲ့ပတ်သက်တဲ့ကိစ္စရက်ဝင်းမြေကြားနဲ့ပတ်သက်တဲ့ကိစ္စတွေကတော့သွားရင်ကောင်းမလားလုပ်ရင်ကောင်းမလားဒီတိုင်းပဲနေရင်ကောင်းမလားအဲ့လိုမျိုးချီတုံချတုံနေနဲ့ကို့မှာစိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်ဒါကအခုကို့မှာကြုံတွေ့နေရတဲ့အခက်အခဲပါပဲနောက်တစ်ခုကပညာရေးနဲ့ပတ်သက်လို့ရှင်တော့ဒီကာလအတွင်းမှာဒေါသထွက်စရာတွေကြုံမယ်ကိုဖြစ်ချင်တာကတမျိုးကိုဖီအားတွေပေးတာတမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့မိသားစုအရင်းချာတွေနဲ့ကိုကပြဿနာရှာတာမဟုတ်သူတို့တွေကပြဿနာရှာတဲ့အတွက်ကြောင့်ကိုမှာစိတ်ဆင်းရဲတာမျိုးစိတ်ညစ်စရာကြုံရတာမျိုးတွေဖြစ်တတ်ပါတယ်ကိုတဲ့ငယ်ရွယ်တဲ့သားသမီးကိစ္စငယ်ရွယ်တဲ့သူတွေကိစ္စကတော့အားလုံးသတင်းကောင်းတွေကြားပါလိမ့်မယ်သူတို့ရဲ့မျှော်လင့်ချက်သူတို့ရဲ့လုပ်ငန်းကိစ္စသူတို့ဘဝရည်ရွယ်မှုနဲ့ပတ်သက်လို့ရှင်တော့အားလုံးအဆင်ပြေပြေဖြစ်ပါလိမ့်မယ်နောက်တစ်ခုကစိတ်ပြက်လက်ပြက်ဖြစ်တဲ့ကိစ္စတွေတင်းလာသားသမီးတွေဒီကာလအတွင်းမှာကိုကိုကိုရှော့ပလိုက်ပါအဲ့တော့စိတ်ပြက်နေတဲ့ကိစ္စတွေကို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 ပြန်ပြီးတော့เนาะစိတ်မပြက်အောင်ဂယူးဆိုင်ပါအဲအဲ့ဒါလေးပါပဲဟုတ်လားเนาะကဲအဲ့တော့ရေရရအနေနဲ့ကတော့ဒိန်ချင်ကိုမျက်စွာပြားမှလှူဒန်းလို့ရတယ်ဒိန်ချင်ကိုတိုင်တောက်ပြီးတော့ဆူတောင်းလို့ရတယ်အဲ့တော့ဒိန်ချင်မရှိတဲ့နေရာတွေမှာနန်းကြီးတို့ဖျားမှလှူမယ်နန်းကြီးတို့ကိုတိုင်နဲ့စားပြီးတော့ဆူတောင်းမယ်အဲ့ဒါဆိုရင်ရပါပြီအဲ့တော့ရှောင်းရမှာကတော့အာလူအုံးကြီးအရက်အဲ့ဒီဥစ္စာ၃မျိုးကိုတော့ရှောင်းရပါလိမ့်မယ်ငွေများများဝင်ကျင်နေဆိုလို့ရှင်တော့ခွေးများကိုစိတ်သားဟင်းနဲ့ထမင်းနဲ့အဲ့ဒါနေဖက်ပြီးတော့ညက်နေပိုင်းမှာကျွေးပြီးအဲ့ဒါဆိုလို့ရှင်တော့လက်လာပါနဲ့ပတ်သက်ပြီးသူ့မတူအောင်ဝင်လာပါလိမ့်မယ်လို့ပြောရင်တင်းလာသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပါပြီကဲတင်းလာသားသမီးအားလုံးကျမ်းမာချမ်းသာလို့ကဆန္ဒပြည့်စုံပါစေအခုဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်အပေါ်မှာ6အောက်မှာ4အဲ့တော့အင်္ဂါသားသမီးတွေကဒီကာလအတွင်းမှာဘာတွေကြုံမလဲစိတ်လေစိတ်လွင်နေကြုံတွေ့ရတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးဆုံးရှုံးတာတွေအဲ့လိုဟာမျိုးတွေဖြစ်တတ်တယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးဆုံးရှုံးတော့မှာအဲ့ဒါတွေတွေးပြီးတော့ပူရတာမျိုးတွေဖြစ်တတ်တယ်ကိုကကိုယ့်ရဲ့ရင်ပတ်ထဲကချစ်ချင်းမြတ်တာတွေကို तू ကဂယုမဆိုင်ဖဲနဲ့နားလဲမှုမပေးဘဲနဲ့ तू ထင်ရ तू လုပ်ပြီးတော့သူ့စိတ်နဲ့သူ့ဆောင်ပြီးတော့ကိုယ့်ကိုခြေစုံကန်တာမျိုးတွေကြုံတွေ့ရတတ်တယ်အဲ့ဒီအတွက်ကြောင့်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအင်္ဂါသားသမီးတွေကဘယ်လိုဟာမျိုးကြုံမလဲဝင်လာတော့ကတော့ညင်ညင်တတာနဲ့ကိုယ်စီဝင်လာမယ်ပြန်လဲထွက်သွားလဲသွားဝုံတိုင်းကျဲပြီးတော့အုံတိုင်းဘုံကွန်းဆိုလှုပ်ပြီးတော့ပြဿနာရှာပြီးတော့ထွက်သွားတာမျိုးတွေကြုံတွေ့ရလိမ့်မယ်ငွေကြီးလဲအဲ့ဒီတိုင်းပဲဝင်လာတော့ကတော့စစ်စစ်စစ်စီနဲ့ကိုကစူဆောင်းရတာမျိုးဖြစ်တတ်တယ်ထွက်သွားတော့ဟာအင်းတိုက်အားတိုက်အလုံးကြီးခဲကြီးနဲ့ထွက်သွားတာမျိုးဖြစ်တတ်တယ်အဲ့အဲ့ဒါလိုဟာမျိုးတွေကြုံတွေ့ရလိမ့်မယ်နောက်တစ်ခုကအင်္ဂါသားသမီးတွေဒီကာလအတွင်းမှာဟိုလှုပ်လို့ရင်ကောင်းမလားဒီလှုပ်လို့ရင်ကောင်းမလားနဲ့ကို့မှာချိန်ဆပြီးတော့စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ပညာရေးနဲ့ပတ်သက်ပြီးကိစ္စမိကောင်းဆွေကောင်းတွေနဲ့ပတ်သက်တဲ့ကိစ္စတွေတော့မကြခင်မှာအဆက်အသွယ်ကောင်းတွေရရှိမယ်ပညာရေးနဲ့ပတ်သက်ပြီးကို့ဘဝတိုးတက်ရာတိုးတက်ကြောင်းနဲ့ပတ်သက်ပြီးအတက်ပညာတစ်ခုခုကိုဒီချိန်မှာကြကြနနရရှိတာမျိုးသင်ယူရတာမျိုးတက်မြောက်တာမျိုးလေ့လာပြထားမျိုးအဲ့တော့ကို့အတွက်အချိုးရှိမဲ့ပညာရက်တွေဒီကာလအတွင်းမှာတိုးပွားလာပါလိမ့်မယ်ဗျာအဲ့တော့ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေကတော့ရက်ဝင်းမြေကြားသွားမယ်ကိစ္စခကြီးတွေနဲ့ပတ်သက်တဲ့ကိစ္စအဲ့ဒါလိုဟာမိုးတွေနဲ့ပတ်သက်ပြီးတတိထားရမယ်အကြောင်းထဲမှာအင်္ဂါသားသမီးတွေပါတယ်အဲ့တော့အင်္ဂါသားသမီးတွေဒီကာလအတွင်းမှာရက်ဝင်းမြေကြားနဲ့ပတ်သက်ပြီးသွားဖို့ကိစ္စအလုံးလုံးတဲ့ကိစ္စတွေနဲ့ပတ်သက်ပြီးအလို့တကြီးမဆုံးဖြတ်နဲ့ဗျဘာကြောင့်လဲဆိုတော့လူလိန်လူညာခံရတတ်တယ်အဲ့ဒါကတော့အင်္ဂါသားသမီးတွေအဲ့တော့အင်္ဂါသားသမီးတွေမှာဒီကာလအတွင်းမှာဝင်ပြီးသားရွှေတွေပြန်ပြီးတော့ခက်တာခဏထွက်တာမျိုးအဲ့တော့မတည်ငြိမ်တာမျိုးအောက်လည်းငယ်သားသားသမီးအလုပ်သမားအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှင်လဲသူကတည်ငြိမ်မှုမရှိဘူးနော်ရောက်ရက်ခတ်မယ်ဆိုတဲ့ပုံစံမျိုးတွေမှာပြထားပါဗါးခုနလပိုင်းတလားတာမှာပေါ့နော်ကဲအဲ့တော့နောက်ပိတ်ဆုံးအနေနဲ့ကို့မှာအင်္ဂါသားသမီးတွေအတွက်ကိုပြောမယ်ဆိုလို့ရှင်တော့ကို့ကိုကူညီခဲ့တဲ့သူတွေထောက်ပံ့ခဲ့တဲ့သူတွေစာနာစိတ်နဲ့မေတ္တာစိတ်နဲ့အဲ့လိုကူညီပံ့ပိုးခဲ့တဲ့လူတွေသူတို့ဒီချိန်မှာအခြေအနေမကောင်းဘူးလုပ်ငန်းကံကံစားရေးတောက်ရေးဘဝရက်တည်မှုအဲ့ဒါတွေနဲ့ပတ်သက်ပြီးချိုးတဲ့မဲ့စိတ်ညစ်စရာတွေနဲ့သူတို့တွေကြုံနေတတ်တယ်အဲ့တော့အဲ့ဒါလို့ကြုံနေတဲ့အချိန်မှာကိုကလည်းသူတို့ကိုမကူညီနိုင်ဘူးเนาะအဲ့တော့ကို့မှာဘေးရနေပဲတင်းတင်းနားကောင်ပြီးတော့စိတ်မကောင်းဖြစ်တာမျိုးအဲ့ဒါလို့ဟာမျိုးတွေခံစားရတတ်တယ်ဒါကတော့အင်္ဂါသားသမီးတွေနဲ့ပတ်သက်ပြီးပေါ့နော်ကဲအဲ့တော့အင်္ဂါသားသမီးတွေအတွက်ကံကောင်းအောင်မလုပ်ရမလဲဆိုလို့ရှင်တော့တံပေါက်တစ်ထုပ်ကိုမျက်စွာဖျားမှလှူမယ်နောက်ထပ်တံပေါက်တစ်ထုပ်ကိုကိုယ်တိုင်စားပြီးဆူတောင်းမယ်ကိုကဘာဖြစ်ချင်တာလဲတထည်ကြီးဖြစ်ချင်တာလားရပြီတံပေါက်စားပြီးဆူတောင်းမယ်ဟလာကိုကပြဿနာတစုံတရာနဲ့ပတ်သက်ပြီးလွတ်မြောက်ချင်တာလားတံပေါက်စားပြီးဆူတောင်းမယ်ကိုကငွေတွေအများကြီးလိုချင်တာလားတံပေါက်စားပြီးတော့ဆူတောင်းမယ်နော်ကိုဖြစ်ချင်တဲ့အရာအလုံးကိုတံပေါက်တစ်ထုပ်ရင်းလိုက်တာနဲ့ရပါပြီတဲ့ဗျာဒါအင်္ဂါသားသမီးတွေခုနလပိုင်းထဲမှာလောက်ရမယ်ကိစ္စပါပဲကဲအဲ့တော့
ရှောင်းရမှာကတော့ကြက်သားနဲ့ပတ်သက်ပြီးမစားနဲ့သခွားသီးနဲ့ပတ်သက်ပြီးမစားနဲ့ရှောင်းရမယ့်နေရာတော့အာသုဘတင်ငယ်ကုန်အဲ့ဒီနှစ်နေရာကိုတော့မဖြစ်မနေတလလောက်တော့ရှောင်းပေးသင့်ပါတယ်ဗျာကဲအင်္ဂါသားသမီးတွေအတွက်ဒီလောက်ပါပဲကျွန်တော်ကြော်စင်းဖန်ပါအခုဆက်လက်ပြီးတော့ဗုဒ္ဓဘူးသားသမီးတွေအတွက်ကဲဗုဒ္ဓဘူးသားသမီးတွေအတွက်ကြာရောက်လာတော့နမိတ်ကတော့အပေါ်မှာ3အောက်မှာနှစ်ပါတယ်ဗျာကဲဗုဒ္ဓဘူးသားသမီးတွေဒီကာလအတွင်းမှာဘဝနောင်ရေးအတွက်တွေးပြီးတော့စိတ်ဆင်းရဲနေတယ်စိတ်ညစ်နေတယ်ငါအသက်ကြီးသွားရင်ဘယ်လိုလုပ်မလဲနောက်လာတဲ့အတွက်ဘယ်လိုလုပ်မလဲအဲ့ဒါလိုဟာမျိုးတွေကောင်းသောတွေးခေါ်ခြင်းကောင်းသောပူပင်ခြင်းပေါ့ဗျာအရင်မပူနဲ့အခုတော့အဆင်ပြေတာပဲနောက်လာလည်းအဆင်ပြေသွားမှာပေါ့ဗျာဘာတွေတွေးပုံနေတယ်အဲ့တော့ကြိုပြီးတော့ဘာမှမတွေးနဲ့အခုကောင်းလာလို့အခုကောင်းအောင်လို့ဘယ်ဟာမှအကျွေးမထားနဲ့လုံးစရာရှိတာချက်ချင်းထားလို့မယ်အဲ့တော့ဗုဒ္ဓဘုရားသမီးတွေအတွက်အကြံဉာဏ်ပေးချင်တာကတော့ချမ်းသာချင်တာလားစိတ်ချမ်းသာချင်တာလားချမ်းသာချင်တဲ့သူတွေကတော့စိတ်ညစ်ရမယ်အလုပ်မလုပ်နဲ့ဆင်းရဲစေတဲ့အလုပ်တွေမလုပ်နဲ့အဲ့ဒါဆိုရင်ချမ်းသာပြီနော်စိတ်လည်းချမ်းသာမယ်လူလည်းချမ်းသာပါလိမ့်မယ်နော်အဲ့တော့ဆင်းရဲစေတတ်တဲ့ဟာတွေကဘာတွေလဲပေါ့ဗျာ။ကျမ်းမာရေးကောင်းခြင်းနဲ့ယောဂဖြစ်စေတဲ့ဟာတွေကဘာတွေလဲ။နော်။ယောဂဖြစ်စေတဲ့ဟာတွေကိုရှောင်လိုက်ရင်ကျမ်းမာရေးကောင်းသွားမှာပေါ့။ထုံနည်းလည်းကောင်းပဲ။စီးပွားရေးလည်းထုံနည်းလည်းကောင်းပဲ။အဲ့တိုင်းပဲတွေးမယ်နော်။ကဲဗုဒ္ဓဘုရားသမီးတွေအတွက်ကတော့ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒါတွေအခက်အခဲတွေကြုံတွေ့ရတတ်တယ်။နော်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေအခက်အခဲကြုံမယ်။အဲ့တော့စိတ်ညစ်ရပြီးမှအားလုံးအဆင်ပြေသွားတတ်တယ်။ကိုယ့်ရဲ့နေရာထိုင်ခဲ့လုပ်ငန်းကံကံနဲ့ပတ်သက်လို့ရှင်တော့လူတွေအများကြီးကကိုယ်စိတ်ဖိအားတွေပေးတတ်တယ်မနာလိုခြင်းရှင်ပြိုင်ခြင်းကိုယ်လွင့်သွားအောင်ဘဝပြတ်သွားအောင်ဒီနေရာနေပြီးဒုက္ခရောက်ပြီးတော့ထွက်သွားအောင်အဲ့ဒါလိုဟာမျိုးတွေကြံစည်တည်ခြင်းခံရတတ်တယ်အဲ့ဒီအတွက်ကြောင့်ဘာမှစိတ်အားမငယ်ပါနဲ့ဗုဒ္ဓဘုရားသမီးရဲ့ငွေကြေးနဲ့ပတ်သက်ပြီးအခက်အခဲတွေအားလုံးပြေပြောက်ဖို့ဆိုလို့ရှင်တော့အင်ဂျီယာမဲ့အများကိုထီးတို့အုတ်ထုတ်တို့ဖနှက်တို့အဲ့ဒါမျိုးတွေလှူဒန်းပြီးတော့အလိုရှိရာဆူတောင်းလိုက်ပါအဲ့ဒါဆိုငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးအဆင်ပြေမယ်ငွေများများဝင်အောင်လို့လုပ်တယ်နီးအဲ့တော့ရှောင်းရမှာကတော့စိတ်သားဇီးသီးအဲ့ဒီဥသာနယ်မျိုးရှောင်းမှာဒါကတော့ဇီးသီးရာသီးမဟုတ်ဘူးစိတ်သားနဲ့ပတ်သက်ပြီးမစားပါနဲ့နောက်ပြီးတော့မလိုအပ်ဖဲနဲ့ဆေးတောက်ခြင်းဆေးတွေဝယ်ခြင်းဆေးတွေထိုးခြင်းအဲ့ဒါတွေကိုရှောင်းရမှာဖြစ်ပါလေကဲအဲ့ဒါဗုဒ္ဓဘုရားသမီးတွေအတွက်ကတော့ဒီလောက်ပါပဲကဲအခုဆက်လက်ပြီးတော့ဂျာတာပရိသသမီးတွေအတွက်ကဲဂျာတာပရိသသမီးတွေအတွက်ကြာရောက်လာတော့နမိတ်ကတော့အပေါ်မှာ1အောက်မှာ1အဲ့ဒီနမိတ်ကိုကြာရောက်ပါတယ်ဒါမှမရှိတဲ့လူတွေကမဟုတ်ဘက်တော့လူပဲเนาะကဲအဲ့တော့ဂျာတာပရိသသမီးတွေကဒီကာလအတွင်းမှာယောဂဟောင်းဝေဒနာဟောင်းပြဒနာဟောင်းအဲ့တလူဟာမျိုးတွေပြန်ပေါ်တတ်တယ်အဲ့တော့အဲ့တလူဟာမျိုးတွေကြုံတွေ့ရလိမ့်မယ်အဲ့တော့အဲ့ဒီဟာတွေပေါ်လို့ရှင်လဲဘလို့ဖြစ်မလဲဆိုတော့ကြံ့ကြမယ်ခက်ခဲမယ်ဂျင်းကြက်ကလက်အခက်ခဲကြုံပြီးမှအားလုံးအဆင်ပြေသွားနိုင်တယ်အဲ့တော့မပေါ်နဲ့သွားသတိလာသတိစကားသတိအစစအရာသတိထားပါလို့အကြံပေးခြင်းပါတယ်အဲ့တော့ဂျာတာပရိသသမီးတွေကကိုယ့်ကြောင့်မို့သူများကြောင့်သူများရဲ့အပူကြောင့်ကိုယ်မှာစိတ်ညစ်ရတာသူများရဲ့ဝေဒနာတွေသူများရဲ့အခက်အခဲတွေကြောင့်ကိုယ်မှာစိတ်ညစ်ရတာအဲ့ဒါလိုဟာမျိုးတွေဂျာတာပရိသသမီးတွေကြုံတွေ့ရတတ်တယ်အဲ့တော့ဂျာတာပရိသသမီးတွေရဲ့နိုင်ငံရချားနဲ့ပတ်သက်လို့ရှင်ရင်နိုင်ငံရချားနဲ့ပတ်သက်တဲ့ကိစ္စအဆက်အသွယ်ကောင်းတရင်ကောင်းတွာလာဖို့စသည်အပြင်အဲ့ဒါတွေနဲ့ပတ်သက်ပြီးအားလုံးအဆင်ပြေမယ်မြန်မြန်ဆန်ဆန်အဆင်ပြေမယ်ဒီချိန်မှာနိုင်ငံရချားနဲ့ပတ်သက်တဲ့ကိစ္စတွေမြန်မြန်ဆန်ဆန်ကြိုးစားပါအားလုံးအဆင်ပြေပြီဖြစ်ပါလိမ့်မယ်အဲ့တော့ဂျာတာပရိသသမီးတွေကတော့အလုတ်ကထွက်ရတာနောက်ထပ်အလုတ်တွေပြောင်းရတာရွှေ့ရတာအဲ့ဒါမျိုးတွေကြုံမယ်ကြုံလို့ရှင်တဲ့ကို့အတွက်အရန်ကောင်းတယ်နော်အဲ့တော့နောက်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကို့ဘဝမှာအဆင်ပြေဖို့အတွက်ဘယ်ဟာလုပ်ရင်ဘလို့ကောင်းမယ်ဆိုတာသိတယ်အဲ့တော့လုံးတဲ့မလုံးတဲ့စိတ်ညစ်ရတာမျိုးချီတုံချတုံဖြစ်တာမျိုးအဲ့ဒါလိုဟာမျိုးတွေဖြစ်တတ်ပါတယ်အိမ်အောင်ရှင်မိန်းကလေးများဂျာတာပရိသသမီးတွေကတော့ကို့ရဲ့အိမ်အောင်ဘက်ကတစ္ဆာမေခြင်းကိုကြုံဆုံရတတ်တယ်အဲ့ဒီအတွက်ကြောင့်စိတ်ဆင်းရဲတာမျိုးဖြစ်တတ်ကြောင်းပါလေဗျာကဲအဲ့တော့ဂျာတာပရိသသမီးတွေကအမျိုးသမီးများအဖို့ကတော့သွေးသားနဲ့ပတ်သက်ပြီးလဲကျန်းမာရေးဂယုဆိုက်ရမယ်အပိုင်းပါပဲယောက်ျားကလေးများအဖို့ကတော့အိမ်အောင်ကြီးလဲတာရမယ်အဲ့တော့အတတ်ပညာတစ်ခုခုဒီချိန်မှာရတဲ့အကြောင်းပါလေဗျာကဲဂျာတာပရိသသမီးတွေအတွက်စောင်းရမှာကတော့ဒီကာလအတွင်းမှာအုံသီးပါတော့အစားအစာကိုလူတန်းမယ်ကိုယ်တိုင်လဲစားမယ်ဆူတောင်းမယ်အဲ့ဒါဆိုလို့ရှင်ဂျာတာပရိသသမီးတွေကံကောင်းသွားပါလိမ့်မယ်အောင်မြင်သွားပါလိမ့်မယ်အဲ့တော့ဂျာတာပရိသသမီးတွေရှောင်းရမှာကတော့ဘာရှောင်းရမလဲဆိုလို့ရှင်တော့မကြီးသီးနဲ့ပတ်သက်တဲ့ကိစ္စမကြီးဖြော်ရည်တောက်ထားတော့ကော်ဖီကိမ့်မုံအဲ့ဒါမျိုးတွေရှောင်ပေးပါလို့အကြံပေးခြင်းပါတယ်။ကဲဂျာတာပရိသသမီးတွေအတွက်ကတော့ဒီလောက်ပါပဲ။အခုဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်ကဲတောက်ကြသားသမီးတွေအတွက်ကြာရောက်လာတော့နမိတ်ကတော့အပေါ်မှာ1အောက်မှာ4အဲ့ဒီအတွက်ကြောင့်တောက်ကြသားသမီးတွေကဘလို့ဟာမို့ကြုံမလဲ။သူများကဲ့ရတာအပြစ်ပြောတာဝေဖန်တာတွေကြုံတွေ့ရတတ်တယ်။တောက်ကြသားသမီးတွေအဲ့တော့
ဘသူတွေဘလို့ပဲကဲ့ရဲ့ကဲ့ရဲ့ဘလို့ပဲဝေဖန်ဝေဖန်ကိုယ့်ဘက်ကမှန်တာပဲလုပ်မယ်ဟုတ်တာပဲပြောမယ်ကောင်းတာပဲလုပ်မယ်အဲ့ဒါကိုမမေ့ပါနဲ့ကိုကောင်းရင်ကောင်းဘဲမှမရွေးပါဘူးကိုယ့်ဘက်ကမှန်မှန်ကန်ကန်ကြိုးစားပါပြောခြင်းတလောက်ပြောပလိစီဗျာနော်ဂယူမဆိုင်ပါနဲ့ကို့အလုပ်ကိုကို့ဘက်ကိုဆက်ပြီးတော့လုပ်ပါလုပ်အကြံပေးခြင်းပါတယ်အဲ့တော့တောက်ကြသားသမီးတွေဒီကာလအတွင်းမှာအမှုခင်းနဲ့ပတ်သက်ပြီးလို့ရှိရင်လည်းဖြစ်လို့ရှိရင်ကြံ့ကြတတ်တယ်ခက်ခဲတတ်တယ်လွယ်လင့်တကူအဆင်မပြေနိုင်ဘူးအဲ့ဒီအတွက်ကြောင့်ပြဿနာမတက်အောင်တော့ကို့ဘက်ကညံလေးတော့ရှင်ပြီးတော့သုံးပါပါလိမ့်မယ်လုပ်ငန်းကံကံနေနဲ့ပတ်သက်ပြီးအပြောင်းရွှေ့တွေပေါ်မယ်ပြောင်းပြီးတာနဲ့ကို့အတွက်ကောင်းမယ်အဲ့ဒါလို့မဟုတ်လို့ရှိရင်လည်းအဲ့ရနည်းနည်းလေးပြောင်းပေးလိုက်အဲ့ဒါဆိုလို့ရှိရင်ကို့ရဲ့လုပ်ငန်းကံကံနေနဲ့ပတ်သက်ပြီးတိုးတက်ခြင်းပြောင်းလဲခြင်းတွေကောင်းသောအခြေအနေကိုရောက်သွားပါလိမ့်မယ်အဲ့တော့နောက်ထပ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စအောင်မြင်ပါလိမ့်မယ်အားလုံးအဆင်ပြေမယ်နော်ငွေကြေးနဲ့ပတ်သက်ပြီးအဝင်လဲကျမ်းမယ်အထွက်လဲကျမ်းမယ်ငယ်အဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့ကားရှိတဲ့မိတ်ဆွေတွေကတော့ကားကောင်းဒီချိန်မှာထပ်ပြီးတော့သူကပေါ်လာလိုက်မယ်အဲ့တော့ယဟန်တန်ကနေအနေနဲ့ကတော့ဒီချိန်မှာကြောင်းကောင်းတို့နေရာကောင်းတို့အဲ့တလူဟာမျိုးတွေပေါ်တတ်တယ်ဗျနော်အစာအူတွေပြုတင်ရတာအဲ့တော့ဒကာဒကမတွေနဲ့ပတ်သက်လို့ရှင်လဲကိုကြီးညိုတာမျိုးအာဆရာတော်ဘာလို့ချင်းလဲအရှင်ဘုရားဘာလို့ချင်းလဲဆိုတဲ့ဟာမျိုးတွေပေါ်လာပါလိမ့်မယ်အဲ့တော့ဝိထုလက်လာပါနဲ့ပတ်သက်လို့ရှိရင်လည်းဒီချိန်မှာယဟန်တန်ဃာတွေအတွက်အရန်ကောင်းတယ်နော်အဲ့တော့ယဟန်တန်ဃာတွေမှမဟုတ်ပါဘူးတာမန်လူပုဂ္ဂိုလ်တွေအတွက်ကလည်းငွေကြေးနဲ့ပတ်သက်ပြီးဒီကာလအတွင်းမှာတောက်ကြသားသမီးတွေရတော့ကံကောင်းပြီးကောင်းရင်ပါပဲအဲ့တော့အညံ့တွေအလုံးပြေပြောက်ဖို့အတွက်ကတော့ပေါ့စီဘုရားမှာလူမယ်ပေါ့စီကိုယ်တိုင်စားပြီးတော့ဆူတောင်းမယ်အဲ့ဒါဆိုလို့ရှိရင်တော့အလုံးအဆင်ပြေသွားပါလိမ့်မယ်ရှောင်းရမှာကတော့ဝက်သားအမဲသားအဲ့ဒီဥစ္စာနှစ်မျိုးရှောင်းပေးပါလို့အကြံပေးခြင်းပါတယ်။ကဲတောက်ကြသားသမီးတွေအတွက်ဒီလောက်ပါပဲ။ကဲအခုဆက်လက်ပြီးတော့စနေသားသမီးများအတွက်စနေသားသမီးတွေအတွက်ကြောက်ရွံ့လာတော့နမိတ်ကတော့အပေါ်မှာ9အောက်မှာ4အဲ့ဒီအတွက်ကြောင့်စနေသားသမီးတွေကဒီကာလအတွင်းမှာဘာပဲလုပ်လို့နှစ်ခါနှစ်ခါပြန်လောက်ရတယ်။ကိုအရန်အထင်ကြီးထားတဲ့လူကအထင်ကြီးစရာမကောင်းဘူးလေးစားစရာမကောင်းဘူးကိုအထင်သေးမိတဲ့လူကလေးစားစရာကောင်းတာမျိုးကို့အပေါ်အဆက်ဆက်အရာရာကောင်းတဲ့သူမျိုးဆိုတဲ့ဟာမျိုးဖြစ်သွားတတ်တယ်။အဲ့တော့ပြောချင်တာကဘာလဲဆိုတော့အထင်နဲ့အမြင်နဲ့အခြားစီပဲဖြစ်သွားတတ်တယ်။ကျမကြီးနဲ့ပတ်သက်ပြီးအစားအသောက်ပြက်မယ်၊ဂရင်းပြက်မယ်၊ခြေလက်နာမယ်။အဲ့တလိုပုံစံမျိုးတွေတော့ဖြစ်တတ်ပါတယ်။နေရတာစနေသားသမီးတွေကလမ်းဆန်းမှုမရှိဘူး၊ပျော်ရွှင်မှုမရှိဘူး။အဲ့ဒါမျိုးတွေဖြစ်တတ်ကြောင်းပါလေဗျာ။ကဲစနေသားသမီးတွေကဒီကာလအတွင်းမှာဘာပဲလုပ်လို့နှစ်ခါနှစ်ခါပြန်လုပ်ရတတ်ကြောင်းပါလေဗျာ။ငွေကြေးနဲ့ပတ်သက်ပြီးလို့ရှင်လေ။အဲ့တော့ရတော့မှလို့လို့မရတော့မှလို့လို့စုံတော့မှလို့လို့ချက်ချင်းပဲပေးတော့မှလို့လို့အဲ့လိုပုံစံမျိုးတွေဖြစ်ပေါ်နေရတတ်တယ်အဲ့တော့မတင်မကျစိတ်နှခွဖြစ်စရာတွေအကြောင်းတွေပေါ်တတ်တယ်ဗျချစ်ချင်းမြတ်တာနဲ့ပတ်သက်လို့ရှင်လဲစနေသားသမီးတွေမှာရေရာတေချာမှုမရှိဘူးဝေးရမှာလားတကယ်တမ်းပဲအတူတူနေရမှာလားအဲ့တော့ရေရာတေချာမှုဘာမှစက်တန်နာမရှိတာမျိုးဖြစ်တတ်ပါတယ်အဲ့တော့ရေရာတေချာမှုရှိအောင်ကိတ်မုံနဲ့ကော်ဖီကိုဖျားမှာလှူမယ်ကိုယ်တိုင်လဲစားတော့ပြီးဆူတောင်းလိုက်ပါအဲ့ဒါဆိုလို့ရှင်တော့ကိုယ့်ရဲ့စိတ်ထဲမှာထင်ငေါ်နေတာတွေဆုံးရှုံးမှာကြောက်တာတွေမဖြစ်မှာကြောက်တာတွေအားလုံးအဆင်ပြေပြေဖြစ်သွားပါလိမ့်မယ်ခိုင်မြဲဖို့အကြောင်းလေးပေါ့နော်အဲ့ဒီအတိုင်းလေးလုပ်ကြည့်လိုက်ပါအဲ့တော့စနေသားသမီးတွေဒီကာလအတွင်းမှာငယ်ရွယ်တဲ့သူတွေအတွက်စိတ်ညစ်ရတာပူပန်ရတာစိုးရိမ်ရတာအဲ့လိုဟာမျိုးဖြစ်တတ်တယ်စိတ်တက်အင်မတန်ကြစရာတွေကြုံတွေ့ရတတ်ကြောင်းပါလေဗျာကဲအဲ့တော့နိုင်ငံရခြားနဲ့ပတ်သက်တဲ့ကိစ္စခရီးဝေးနဲ့ပတ်သက်တဲ့ကိစ္စအဆက်အသွယ်နဲ့ပတ်သက်တဲ့ကိစ္စတွေကတော့အရန်ကောင်းတယ်ဗျာအဲ့တော့ဒီချိန်မှာကြိုက်တာလုပ်ပါအားလုံးအဆင်ပြေပြေဖြစ်သွားပါလိမ့်မယ်လို့ပြောရင်စနေသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပါပြီစနေသားသမီးတွေအတွက်လှူဘူးရမယ်ဥစ္စာကတော့အုံသီးနဲ့ပတ်သက်သောမုံဘဲသေးစာများကိုလှူတန်းပါအုံသီးပါသောအစားအစာများကိုလှူတန်းပါရှောင်းရမှာကတော့နွားနို့နဲ့ပတ်သက်တာတွေအမဲသားနဲ့ပတ်သက်တာတွေထီးနဲ့ပတ်သက်တာတွေအဲ့လိုဟာမျိုးတွေကိုဒီကာလအတွင်းမှာစောင့်ခြင်းအဖြစ်ကံညံ့တွေအားလုံးကောင်းမွန်သွားပါလိမ့်မယ်အဲ့တော့ထီးနဲ့ပတ်သက်ပြီးဒီတလာလုံးမှာရှိတာလေးပဲစောင်းအစ်စ်မဝင်နဲ့ဖဏတ်နဲ့ပတ်သက်ပြီးရှိတာလေးပဲဝက်ရှိတာလေးပဲစီးအစ်စ်မဝင်နဲ့ဝယ်မိတာနဲ့ခိုက်တတ်တယ်နော်အဲ့တော့စနေနံနဲ့ပတ်သက်ပြီးခိုက်တတ်တာပေါ့စနေနံဝင်ပြီးတာနဲ့ပြဿနာတွေတက်မယ်အမှုတွေဖြစ်မယ်စိတ်ညစ်စရာတွေကြုံတက်လို့ပါနော်အဲ့ဒီအတွက်ကြောင့်ကျမကြီးတော့ဂယူဆိုင်ပေးပါနော်ကိုလက်နာတဲ့ယောဂါဘာဖြစ်မှန်းမသိဘူးလေးလံထိုင်းမိုင်းနေတာမျိုးတွေဖြစ်တတ်ကြောင်းပါလေနော်ကဲအဲ့တော့ဒီလောက်ပါပဲကျွန်တော်ရဲ့ဟောပြောမှုကတလားစားနော်2024ခုနှစ်ကတလစာ9လပိုင်းတလစာအတွက်ကဒိုးဆက်ပေးတယ်ဒီလောက်ပါပဲကဲကျွန်တော်မိတ်ဆွေများအားလုံးကိုစီကိုငှချမ်းသာကိုစီမြဲပါစေ